အရောက်တိုင်းဒေသကြီးချပုံခရိုင်ဒီရဲမြို့နယ်ပြန်ကြားရေးနေပြည်သူ့ဆက်ဆိုင်ဥပဒေဌာနနဲ့မြို့နယ်ပြည်သူ့ကျန်းမာရေးဌာနတို့ပူးပေါင်း၍မြို့နယ်တွင်းရှိပြည်သူများ၊ကျောင်းသားကျောင်းသူများကျန်းမာရေးဆိုင်ရာဘုဒ္ဓတများကိုသိရှိနိုင်စေရန်ရည်ရွယ်၍သွေးလွန်တကွယောဂါကာကွယ်ရေးအသိပညာပိတော်ရှုကိုယခုလိုပဲတင်ဆက်ထားပါတယ်ခင်ဗျာ။သွေးလွန်တကွယောဂါလို့ဘယ်လိုသတ်မှတ်တယ်လဲဆိုတာကိုအသိပညာပိပြောကြားပေးပါအောင်ရှင်။ဟုတ်ကဲ့ရှင်။ဟုတ်ပါတော့ကျမတို့သွေးလွန်တုတ်ကေးယောဂါဆိုတာကပေါ့သွေးလွန်တုတ်ကေးယောဂါဆိုတာသွေးလွန်တုတ်ကေးဗားရက်ပိုတဲဆောင်လာတဲ့အေဒီချင်ကြာကရာမတစင်ကုဆက်ခံရပြီးတော့သွေးလွန်တုတ်ကေးယောဂါဆိုတာဖြစ်ပေါ်ရခြင်းဖြစ်ပါတယ်အဲ့ဒီချင်ကြာဟာဆိုလို့ရှိရင်ရေကြည်ရေတန့်နေမှာပေါက်တယ်နောက်တစ်ခုကကြတော့မိုးရေတင်ကျန်နိုင်တဲ့ပေါ့ဘူးတွေခွက်တွေတာယာအဟောင်းတွေနေပေါ့နော်ပေါက်ပွားနိုင်ပါတယ်ပူဝိုက်ဆူဆူပြီးတော့မှစိုးထိုင်းဆပ်ပိုများတယ်ပေါ့နော်မိုးရာဒီမှာဆိုလို့ရှိရင်တော့ပိုပြီးတော့မှပေါက်ပွားမှုရှိတယ်ပေါ့ဒီအေဒီချင်ကြာကိုက်မယ်ဆိုလို့ရှိရင်သူကနေကင်းဘက်မှာပဲကိုက်တယ်ပြန်ပေါက်ဖွားရနေရရင်ပြောမှာခိုင်90ရရင်ပြောမှာသူကခိုင်300အထိကိုပို့ပြီးတော့မှပြန်တန်းနိုင်ပါရှင်ဟုတ်ကဲ့ပါတုတ်ခွေးယောဂါရဲ့ပြင်းထန်တဲ့လက္ခဏာတွေကိုလည်းပြောကြပေးပါအောင်ရှင်ဟုတ်ကဲ့တွဲလွန်တုတ်ခွေးယောဂါရဲ့ပြင်းထန်တဲ့လက္ခဏာတွေကတော့ဒီတွဲလွန်တုတ်ခွေးယောဂါခံစားရသူအယောက်20မှာတစ်ယောက်ကဒါပြင်းထန်တဲ့ယောဂါလက္ခဏာတွေဖြစ်ပွားတတ်ပါတယ်သူကပြင်းထန်တဲ့ယောဂါလက္ခဏာတွေကတော့အဖျားကျပြီးတော့24နာရီရရင်ပြောမှာ48နာရီအတွင်းမှာစတင်ဖြစ်ပွားနိုင်ပါတယ်အဲနှာခေါင်းတွေနောက်တစ်ခါကျတော့ဗစက်သဖုံးတွေမှာဆိုရင်တွေးရုပ်စိတ်မှုတွေရှိမယ်နောက်အညိုရောင်နောက်တစ်ခါကျတော့ coffee ရောင်အဖက်ဖက်ကလေးတွေကိုခဏခဏအံတယ်နောက်ပြီးတော့ရှိရင်ဝမ်းမဲမဲတွေသွားမယ်ဝမ်းပိုက်တွေနားမယ်နောက်ခြေပြားလက်ပြားတွေအေးဆက်နေမယ်နောက်တချို့ကလေးတွေဆိုရင်ကနာမငြိမ်ဖြစ်မယ်အဲကနာမငြိမ်ဖြစ်ခြင်းဖြစ်ပေါ့မဖြစ်ဘူးဆိုလို့ရှိရင်သူကရင်ပြီးတော့မှဒီရုတ်တရက်မှိန်လာတာပေါ့မှိန်လာတာတွေရှိမယ်နောက်သွေးခုန်လုံးကိုစမ်းကြည့်တဲ့အခါမှာသွေးခုန်လုံးကအားနေနေမယ်နောက်မောပန်းအားမောပန်းပြီးတော့ပေါ့နော်အားရင်ချိနေတာလေးတွေဖြစ်ပေါ်နေတာကိုရှိတယ်နောက်တစ်ခုကကြတော့သူကအတွင်းပိုင်းသွေးရုပ်ဆင်းမှုတွေလည်းရှိလာနိုင်တဲ့အတွက်ကြောင့်ပေါ့နော်ဒီအချိန်ဒီမှာဆိုလို့ရှိရင်အသက်ပြေဆုံးတဲ့အထိကိုရှိနိုင်တယ်။ဒါကြောင့်မို့ကျမတို့ကရင်ပြောမှာပြင်းထန်တဲ့ယောဂလက္ခဏာအဆင့်ကိုရောက်ပြီဆိုလို့ရှိရင်အရေးပေါ်ကုသမှုခံရဖို့အတွက်ဒီဆေးရုံကိုသွားရောက်ပြီးတော့မှကုသဖို့အတွက်လိုအပ်ပါတယ်ရှင်။ဟုတ်ကဲ့ပါ။သွေးလွန်တုတ်ခွေးယောဂကိုကုသတဲ့နဲ့ကုသရည်နည်းလမ်းတွေကိုလည်းပြောကြပေးပါအောင်ရှင်။ဟုတ်ကဲ့ရှင်။ဟိုကျမတို့ပေါ့နော်ဒီသွေးလွန်တုတ်ခွေးယောဂကလေးတယောက်ပေါ့နော်ခံစားရတယ်ခလေးဖြစ်ဖြစ်လူကြီးဖြစ်ဖြစ်ပေါ့ခံစားရမယ်ဆိုလို့ရှိရင်အရင်ဆုံးပေါ့နော်သွေးပံကိုကျမတို့မှန်မှန်ချိန်ပေးရမယ်။နောက်အခြေအနေပေါ့ကလေးရဲ့အခြေအနေကိုစောင့်ကြည့်ပေးရမယ်။မကြာခဏရေဘက်တိုက်မယ်။နောက်ပါရာစတမောရည်လေးကိုတိုက်ပေးလို့ရပါတယ်နော်။ပါရာစတမောလေးကိုတိုက်ပေးမယ်။အခြားအပြင်းနဲ့အကိုက်ခတ်တောက်ဆေးလေးကိုဟိုမတိုက်ရပါဘူးပေါ့။အပြင်းနဲ့အကိုက်ခတ်တောက်ဆေးလေးကိုတိုက်မယ်ဆိုလို့ရှိရင်သွေးရုပ်ဆိတ်မှုကိုပိုပြီးဖြစ်စေနိုင်ပါတယ်နော်။နောက်ပြီးလို့ရှိရင်ရေတက်ဖြစ်တင်းပေးဖို့အတွက်ကိုရေနည်းနည်းတောက်မယ်ပေါ့။ရေစရာမှာတစားရည်လည်းတောက်လို့ရပါတယ်။နောက်တစ်ခါကျတော့အသီးနှံဖြော်ရည်ဒီကိုလည်းတောက်ပေးလို့ရပါတယ်နောက်တစ်ခုကကြတော့노တိုက်မိခင်တွေပေါ့노တိုက်မိခင်တွေမှာဆိုလို့ရှိရင်လည်းကလေးတွေကို노ဆက်ပြီးတော့มาတိုက်ပေးရပါမယ်။နောက်အခြားအစားအစာတွေကိုလည်းကျွေးပေးလို့ရပါတယ်။အညိုရောင်ရှိတဲ့အစားအစာမှလွဲရည်ပေါ့။တကယ်လို့အညိုရောင်ရှိတဲ့အစားအစာတွေကိုစားလိုက်ပြီဆိုလို့ရှိရင်ဒီအံလိုက်တဲ့အခါမှာဒီပေါ့နော်သူသွေးရုပ်ဆိတ်မှုကြောင့်ဖြစ်ပေါ်လာတဲ့အံတဲ့ပုံစံမျိုးနဲ့စင်တူနီမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်သွေးလွန်တုတ်ခွေးနဲ့မှားသွားနိုင်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကရင်ပြီးတော့มาအညိုရောင်ရှိတဲ့အစားအစာတွေကိုရှောင်ပေးသင့်ပါတယ်ပေါ့။Okay. နောက်ပြီးတော့ယောဂလက္ခဏာတွေဟာဒီနိုင်အနှဲငယ်အတွင်းမှာသူကပြင်းထန်လာနိုင်တယ်။ဒါပြင်းထန်လာနိုင်တဲ့အတွက်ကြောင့်ကျမတို့ကပြောမှာနှီးစက်ရာဆေးရုံစည်းကမ်းသွားပြီးတော့မှဆရာဝန်ရဲ့ညွှန်ကြားချက်အတိုင်းဆေးရုံမှာကုသမှုခံယူဖို့အတွက်လိုအပ်ပါတယ်ရှင်။ Okay ပါ။အဲသွေးလွန်တုတ်ခွေးယောဂမှာဖြစ်အောင်ပေါ့နော်။ကြိုတင်ကာဝယ်ရေးအနေနဲ့ဘာတွေကိုကြိုတင်ပြင်ဆင်ထားဖို့လိုတယ်လဲဆိုတာလည်းပြောကြပေးပါအောင်ရှင်။ Okay ပါရှင်။ဒီသွေးလွန်တုတ်ခွေးယောဂကြိုတင်ကာဝယ်ရေးလုပ်ငန်းအနေဖြစ်ဆိုလို့ရှိရင်နံပါတ်1ချက်ကတော့ကျမတို့ကရှင်မကိုက်အောင်ပေါ့အရင်ဆုံးနေရပါမယ်ပေါ့။ချင်မကောင်ဆိုလို့ရှိရင်ကလေးတွေကိုနှစ်ဘက်မှာပဲဖြစ်ဖြစ်ညဘက်မှာပဲဖြစ်ဖြစ်အိတ်တဲ့အခါမှာခြေနှောင်ထောင်ပြီးတော့တည့်ရမယ်။နောက်ပြီးလို့ရှိရင်အင်ဂျီလက်ချေတွေဘောင်းမီရှီတွေကိုဝတ်ပေးထားပေးရပါမယ်။နောက်တစ်ခုကခြင်ဆေးလင်းပေးလို့ရပါတယ်။ဟိုခြင်ဆေးကွယ်ထွန်းတာတို့နောက်တစ်ခုကကြတော့မိကိုမှိုင်းတိုက်တာတို့နောက်ခြင်ဆေးစပရေးဖြန်းတာတို့ကိုပြုလုပ်နေရပါဘူး။ဒီလိုပေါ့နော်ခြင်ဆေးကွယ်ထွန်းတာမိကိုမှိုင်းတိုက်လိုက်မယ်ဆိုလို့ရှိရင်အသက်ရှူလမ်းကြောင်းမှာအန္တရာယ်ဖြစ်စေနိုင်တဲ့အတွက်ကြောင့်ပေါ့နော်မလုပ်သင့်ပါဘူး။နဘက်နှစ်ချက်ကတော့ကျမတို့ကဗာလဲဆိုလို့ရှိရင်ပိုးလောင်လိုက်နေလေးရေးကြည့်ပါနဲ့ပိုးလောင်လိုက်နေလေးလုပ်ငန်းတွေကိုဆောင်ရွက်သွားရမှာဖြစ်ပါတယ်။ခြင်ရပါတော့ခြင်ဥဥပြီးလို့ရှိရင်ခြင်ကောင်ဖြစ်ဖို့အတွက်က9ရက်ကရင်ပြီးတော့မှ10ရက်ကိုကြာတယ်ပေါ့။ဒါကြောင့်မို့ကျမတို့ကရင်ပြီးတော့မှတပတ်ကို1ရက်ပေါ့။တပတ်ကို1ရက်ပိုးလောင်လိုက်နေခြင်းလုပ်ငန်းတွေကိုဆောင်ရွက်ပေးသင့်ပါတယ်ရှင်။အဲပိုးလောင်လိုက်နေလေးတွေကိုကြတော့ကျမတို့အခုလုပ်နေတာကောဖုံးတုံလဲစစ်လုပ်ငန်းတွေနဲ့လုပ်နေပါတယ်။ဒီပေါ့ရေစီရိုးတွေကိုတိုင်ကြီးတွေပေါ့ရေပြည့်ဖြစ်ထားတဲ့တိုင်ကြီးတွေနောက်အိုးကြီးတွေဒါမျိုးတွေဆိုလို့ရှိရင်ဖုံးဖုံးထားပေးရမယ်နောက်စွန့်ပစ်ထားတဲ့တာယာဘူးကုန်တွေနောက်ဖက်တီအိုးဟောင်းတွေအဲနောက်တစ်ခါကျအုံမုတ်ခွက်တွေနောက်ရေဝင်နိုင်တဲ့ခွက်တွေနောက်ကလေးကစားစရာတွေမှာဆိုလို့ရှိရင်ရေဝင်နိုင်တဲ့ခွက်အစုပ်ပလုတ်တွေရှိပါတယ်ဒါမျိုးတွေနောက်ချင်းပေါက်ဖွားနိုင်တဲ့ခွက်တွေနဲ့များအကုန်လုံးကိုမြေကြီးထဲမှာမြုပ်ပစ်ထားပေးရပါမယ်နောက်တစ်ခုကကြတော့ဖျားပန်းအိုးတို့နှစ်ပန်းအိုးတို့အလှပန်းအိုးလေးတွေပေါ့ဒါမျိုးလေးကိုလည်းတစ်ဘက်ကိုတစ်ခါတော့လဲပေးရပါမယ်နောက်တစ်ခုက
ရေစီရေအိုးတွေကိုလည်းအတွင်းပိုင်းတွေကိုတက်ချုပ်ပြီးတော့မှကျမတို့ကဆေးကြောပြီးတော့လှည့်ပေးရပါမယ်နောက်တစ်ခါကျအဖိတ်ဆေးခတ်ပေးတာပေါ့နော်တိုက်ချွတ်လှည့်ပေးပြီးသွားပြီဆိုရင်အဖိတ်ဆေးခတ်ခြင်းလုပ်ငန်းတွေကိုလည်းဆောင်ရွက်တယ်နောက်ခြုံငယ်ပုတ်ပေါင်းတွေကိုလည်းရှင်းလင်းပေးရမယ်နောက်တစ်ခုကကျတော့အသားဆောင်ငယ်ထည့်ပေးတာပေါ့နော်ရေစီရေကန်အကြီးကြီးဆိုလို့ရှိရင်အသားဆောင်ငါပေါ့လောင်လန်းဆောင်ငါလို့ခေါ်တာပေါ့လောင်လန်းဆောင်ငါလေးတွေကိုထည့်ပေးခြင်းအဖြစ်ကျမတို့ကပိုးလောင်လန်းနေနေလုပ်ငန်းတွေကိုဆောင်ရွက်ပေးပါရရှင်ဒီသတင်းကိုဒီရက်ပြန်ဆက်ကပြပို့ထားတာပဲဖြစ်ပါတယ်ခင်ဗျာ